잉글라바시. 삐게레 떡잔이야. 사태모 미도알로 디니 변대나 봐노. 에이로 디니가 저하루 날라다 땡게레 디 떡비 미군 하운단레 디니 나우송. 비로 딜라 런롱 드바고 디제이모노 땡게레 한자레 디니 비마 피파이. 에이로 디니야로 여러분 롤러세 뻑 롤러세 키타 야이 아피르 여러분의 아빠센 따오짜니 뚜이니레 시즌고 나우송 텐네니 피파레 알로메 싸우며 비로 나랑 비레 두냐시인 제주 드마레 정자일로 웬나랑네 두리레 제주 드마레 에이로 아구체야 바오테마레 서로 한자 보노 한자 텐네 첸서로 한자 텐자라 보노 한자가 디니 나우송네 피레 뚜짜 모로 여러분 뚜 한자 나롱 텐비메 ပုံမှန် တစ်လုံးပဲ တင်နေကြ ဟုတ် အဲ့တော့ ဒီနေ့ ကတော့ နှလုံး တင်ပေးမယ် ဘာတွေလဲ ဆိုတော့ ကြည့်ကြအောင် ဘူး တဲ့ တွေ့လား ဘယ်နားလေးမှာလဲ အလဲမှာ ကျွန်တော် တင်ခြင်းတဲ့ ဆာလုံးက ဒီနားလေးမှာ ရှိတာနော် ဘူး ဆိုတဲ့ ဆာလုံး တင်ပေးမှာ ဘူး ဆိုတာက မဟုတ်ဘူး ဆိုတဲ့ အဓိပ္ပာယ်လည်း ရှိနိုင်တယ် နောက်တစ်ခုက အစိတ် အပိုင်း ဆိုတဲ့ အဓိပ္ပာယ် ရှိနိုင်တယ် အဲ့တော့ ဒီနေ့ အခု တင်နေတဲ့ ဘူး က အစိတ် အပိုင်း ဖြစ်ပါတယ် အပိုင်း လို့ အစိတ် အပိုင်း လို့ အစားတဲ့ အဓိပ္ပာယ် ပေါ့ နော် အဲ့လို အဓိပ္ပာယ် တွေနဲ့ တင်တဲ့ အဓိပ္ပာယ် ရှိတဲ့ ဘူး ဖြစ်ပါတယ် အဲ့တော့여러분 မှတ်ထားမှာက မြန်မာမှာ ဆိုရင် ဘူပိတ်တယ် ဘူပိတ်တယ် လို့ ပြောတယ် မလား ဒါအဲ့ဒီ ဘူ က ကိုရီးယားမှာ ဆိုရင်တော့ တစိတ် တစ်ပိုင်း ဆိုတဲ့ အဓိပ္ပာယ် ဖြစ်ပါတယ် အစိတ် အပိုင်း တစိတ် တစ်ပိုင်း စားတဲ့ အဓိပ္ပာယ် ရှိပါတယ် အဲ့တော့ ဘူ ပါတဲ့ စကားလုံးလေး 50 လုံးလောက် ကြည့်ကြအောင် ဒီမှာ ဆိုရင် ဂျွန်부가 네 사야마 보. 너 저마로 전가 네 디마 전 시래서 전부 전수라가 자로 아롱 소래 대비 비슷하래. 전체 소래서 그런 거 알아. 여러분 전체 자부라 전체 전체 소래서 가 알아 보. 너 알어 전체 소래서 가 봐이래. 전체 아롱 소래 대비 하고. 아이로 전체 소래 디자글롱네. 아세이 바인 소래 자글롱네 빵라이더. 전부 ဆိုတဲ့ စကားလုံး အတိတ်ကလေး ရလာတာ ပေါ့ เนาะ အဲ့တော့전부 ဆိုတာ ဘယ်က နေ ဘယ်လို ဖြစ်လာလဲ 전체 ဆိုတဲ့ အားလုံးလို့ အဓိပ္ပာယ် ရတဲ့ 전체 အားလုံးလို့ ခေါ်တဲ့ 전체 ဆိုတဲ့ စကားလုံး ਨੇ နောက်ပြီးတော့ အစိတ် အပိုင်းလို့ ခေါ်တဲ့ 부 ဆိုတဲ့ စကားလုံး ਨੇ ပေါင်းပြီးတော့ 전부 ဆိုတဲ့ စကားလုံး ဖြစ်လာတယ် 전부의 အဓိပ္ပာယ်က ဘာကြီးလဲ 전부의 အဓိပ္ပာယ်က အားလုံးပါပဲ เนาะ အားလုံးနဲ့ အစိတ် အပိုင်းနဲ့ ပေါင်းလိုက်တော့ အားလုံးပဲ ပြန်ရတာ ပေါ့ เนาะ အားလုံးဆိုတဲ့ အဓိပ္ပာယ် ဖြစ်ပါတယ် နောက်တစ်ခုက여러분 အစိုးရ ကြတဲ့ ဆာလုံးပေါင်းက အတန့်စင်တယ် အတန့်စင်တဲ့ အတိုင်းပဲ ဘယ်လို ပေါင်းလဲ ဂျုံဘူ ဖြစ်ပါတယ် ဂျုံ ဂျုံ ဂျုံ여러분 ကျွန်မ ပါဇက် ပုံစံ မမြင်ရတဲ့ အတွက်ကြောင့်မလို့ အတန်နဲ့ မှန်းရတာ အဆင်ပြေပါမလား တော့မသိဘူး အပေါ်က အားလုံးဆိုတဲ့ အဓိပ္ပာယ် နဲ့ ပြောရင် ဂျုံ လို့ ပြောတဲ့ အခါ ကျွန်မတို့ ရှာက အပေါ်သွားရင်းကို သွားထိပါတယ် เนาะ คือ အဲ့ဒါက ဂျုံဘူ အားလုံးဆိုတဲ့ အဓိပ္ပာယ် ဖြစ်ပြီးတော့ အစိုးရကို ပြောတဲ့ အခါ ကျရင်တော့ ဂျုံဘူ ဖြစ်ပါတယ် ဂျုံဘူ ဖြစ်ပါတယ် အတန်ထွက်က မြန်မာလို ရေးပြရင်တော့ အတိအကျ ရေးပြလို့ မရဘူး เนาะ ကျမတို့ လေကို အာကရင်းမှာ ငုံထားပြီးတော့ ဗစက်ကို လုံးထားရတာ ဖြစ်ပါတယ် ဂျုံဘူ ဂျုံဘူ အစိုးရ ဆိုတာ ရှိပါတယ် အဲ့တော့ အစိုးရကတော့ ထားလိုက်ပါတော့ ဒီနေ့ အဓိက တင်တာ အစိုးရကို တင်တာ မဟုတ်ဘူး ဆိုတော့ ကျမတို့ ဂျုံဘူ အားလုံးဆိုတဲ့ စကားလုံး ဒီလို မှတ်လို့ရပါတယ် 전체는 분에 빠운다, 뭐, 너 전체는 분에 빠운다래. 부수라 아세이 빠에, 헛바래. 남부, 남부서 우 다운마에 헛바래. 알루미늄에 떠놓야래. 나, 더버바비. 장미 입술과 좀아우 별에 더비래 시래래. 나도 롱도아메래. 오케이, 나도 롱도아지야. 나도 그거봐래. 남, 남수라 다운예 고별아 말라. 남수라 다운예 고별아. 남부서인 다운 빠인 피도아바래. 너 다운예네 빠인에 빠운어 봐봐, 봐피도아래. 다운 빠인 피도아라 뭐. 너 다운 바인 피도아래. 아, 미마 파운드네 띠라이면 미마 사베스로 저마로 팔로 만 팔로 야래말라. 너, 아이로 남부 소인 다운 바인 피도아래. 발에 다운에 바인에 바운하러 다운 바인 뭐 호텔말라. 내부 내야 발에 내부도 띠래. 내부 어트웬 바인. 호텔 내부가 내수라 어트웬고 뼈라. 너 내부 소인 어트웬 바인 호빠래. 알아 소인 저마로 ဒီလိုလေးလုပ်ကြည့်ရင်ပို့ပြီးတော့ပြောစရာကောင်းမှာထင်တယ်
여러분들의 전가로 잡아라. 전가 그저만 뼈뼈라비 전체 아니 라요. 아주 남발에도 자석을 넘들렁라. 내 발에도 자석을 넘들렁라. 여러분 그 세나로 야라리 좀 하고 예배하지 말라. 응? 알아. 너네들이 워하라리 일러뷰네 뽀아라야 마보. 나 워하라리 뽀아자라 보. 내 부수라 아트윈 바이. 내 수라 아트윈. 부수라 아빠이. 나코 번호 아트윈 바이. 호피. 디티 나래래 수인. 좀하라 여러분 씨가 발로 챌래서러. 여러분들의 다운 예 발에 사글 넘들렁라. 여러분 띠래 네 발에 사글 넘들렁라. 아트윈 뭐 아트윈 발에 사글 넘어. 알루 묘리리 뼈뼈지 마루. 너 나들렁아 학부 학수라가 짱우 뼈라물라. 알어 짱우의 아빠인수로 짱우의 아빠인자로 저로 어떻게 말하라 내내로 위도하라 보. 짱우의 배 아빠인 뼈치나래. 체간라 레란라 차단라 바고 뼈치나서 학부로 뼈래 쓰나. 두아 비 어린 블루컴네 보여주로 커라 보. 저로 내가 말했어요. 너 보여주란로 커바래. 요요 보 B BA 로 하고 말라 BSD 로 알로 보여 묘리 보. 너 요요 보여 보. 너 알로 해 보여 하면서 너 요요 보여 리고 합부 로 요요 보여 단뭐 보여 단 보여 쓰라 차 요요 보여 단 리고 합부 로 커버래 합부. 아구 바 단이라 래 보여 론 단이라 라 보여 조 단이라 라 알로 보여 인아 English 로 쓰인 합부 와봐 Undergraduate 고 보여 라 보. 너 알로 보여 조 단이야 피 요요 보여 단고 보여 라 피해 봐래. 너 뒤로 뼈아 마 뽀. 아수인 보에 쪼 요요 보에 아따. 너 알어 합부수라 봐라 여러분. 여러분 지금 합 아수인 여러분 따그도 장다 아수인 요요 따그도 장다서 블로 뼈음래. 너 요요 따그도 장다서 블로 뼈음래. 뼈뼈지 봐. 아 저너가 보일런 짠니라 보일런 장다 봐. 저너가 요요 보에 짠니래 장다 봐. 요요 따그도 장다 봐. 아수인 블로 뼈음래. 너 알아 법무부 티 이행 비어비러마 여러분 미닝 레이디 좀 하시지매. 너 알아 법무부 하자라 법과 우리고 비어라. 호대 호 여러분 티 비다와 법과 우리고 비어라. 무 하자로 무와 롱앤 다운 롱앤 다운 우리네 다 사인에 롱앤 다운이고 다운에네 아빠인 소리 하네 빵 라이데. 아스인 바 앞에 또 아무래. 응 법무부 소라 바 앞에 또 아무래. 그래서 다로 တလုံးချင်းအသေးပဲကဥပဒေကိုဥပမာလို့ရေးထားခေါက်နေလားမသိ ဥပဒေရဲ့ လုပ်ငန်းတာဝန်ရဲ့ အပိုင်းရဲ့ ပေါ့ အော် ဒေဟက်စင်ကတက္ကသိုလ်ကျောင်းသား ဟုတ်ပါတယ် ပြီးမှကြည့်မယ်여러분 ဘက်ကို အာယုံ ရောက်သွားရင် ကျွန်တော် ဒီဘက်ကို လွတ်သွားမှာဆိုလို့ ပြီးမှကြည့်မယ် နော် အဲ့တော့ ဘုံမှုဆိုတာကဥပဒေ ဘော့ ဆိုတာ ဥပဒေ မူ ဆိုတာက လုပ်ငန်းတာဝန် အပိုင်း ဆိုတာက ဘူး ဒီ 3 လုံး ပေါင်း လိုက်ရင် တရားရေးဝန်ကြီးဌာန ဖြစ်တယ် เนาะ တရားရေးဝန်ကြီးဌာန တရားရေးဝန်ကြီးဌာန ကိုရီးယား နိုင်ငံမှာ ဝန်ကြီးဌာန တွေ ဘူး လို့ ခေါ်တာ ပေါ့ ဝန်ကြီးဌာန ဖြစ်ပါတယ် ဖြစ်သွားတာ ပေါ့ လी เนาะ ဒီ 3 ခု ပေါင်း တော့ ဒါ ဖြစ်သွားတယ် ပေါ့ เนาะ တရားရေးဝန်ကြီးဌာန ဖြစ်သွားတယ် အဲ့ဒါဆိုရင် ခုနက ဇာလံ ပြန် ဆက် အောင် ယောရဘွန် တိတဲ့ နမ် နဲ ဟက် ဘုံမှု ဒါမှမဟုတ် ရေ ဘော့ တော့မဟုတ် မူ အဲ့စကလုံး တွေ ပါတယ် meaning လေး တွေ ကျွန်မ နည်းနည်း လောက် ပြောပြကြည့်ပါ အခု ယောရဘွန် နဲ့ ကျွန်မ နည်းနည်း လေး ကြည့်ကြည့်မယ် ယောရဘွန် တိထားတဲ့ meaning လေး တွေ ဘာ ရှိလဲ အခု အတန်းနာ ထောက် နေတဲ့ သူတွေ ဝါရတာ ဘယ်လောက် ကျယ် ဝါလဲ ခဏ ကြည့်ကြည့် အောင် နော် အဲ့တော့ အစကို ပြန် တက် လိုက်မယ် ခဏ လေး အားလုံးပဲ မင်္ဂလာ ပါ နမ်ဘူ တောင်ပိုင်း နေဘူ အတွင်ပိုင်း ဒါတော့ အစအုပ် ထဲ မှာ ပါတာ ပေါ့ လေ ဟပ်ပူ ချောင်မီ စု ပြောထားတဲ့ ဟပ်ပူ ဆိုတာ ဌာန တော့ မဟုတ် တော့ ဘူး နော် ကျွန်မ ပြောချင်တာ သိတယ် ဟုတ် ဟပ်ပူ ဆိုတာက ဘွဲကြို အတန်းကို ခေါ်တာ ဘွဲကြို တန်း ဘွဲအကြို တန်း အဲ့တော့ 10 တန်း အောင် ပြီးတော့ အခြေခံ ပညာ အထက် တန်း အောင် ပြီးတော့ ကျွန်မတို့ တက်တဲ့ အတန်းကို ခေါ်တာ ဘွဲကြို တန်း ပေါ့ နော် ယိုယို ဘွဲ အတန်း ယိုယို ဘွဲ အတန်း အဲ့တော့ ဘွဲလုံ မဟုတ်တဲ့ အတန်းကို ဟပ်ပူ လို့ ခေါ်တယ် နောက် ပြီးတော့ ဂျွန်ဘူ မျိုးစင်ဝင် ပြောတဲ့ ဂျွန်ဘူ ဆိုတာက ကြတော့ ဂျွန်ဘူ ဆိုတာက အလယ် ပိုင်း ပေါ့ နော် comment တွေ ယောရဘွန် ကိုကြည့်လို့ ရလား သူများ comment ကို ကြည့်လို့ ရတယ် ဆိုရင် အခု ကျွန်မ စီ တန်းပြီး ပြောထားတဲ့ meaning လေးတွေ ကြည့်ကြည့် လိုက်ပါ စာမျက်နှာ အသိမ့် မလောက် ကြောက်တဲ့ မောင်က သေးရဲ့ လေး ဟုတ်တယ် မလား အဲ့ဒါက ကြတော့ ယောရဘွန် ကြည့်ကြည့် ပေးပါ အဲ့တော့ မျိုးစင်ဝင် ရေးထားတာက ကြတော့ ဂျွန်ဘူ ဆိုတာ အလယ် ပိုင်း အလယ် ပိုင်း ဒေသ ဖြစ်သွားတယ် ဂျွန် ဆိုတာ အလယ် ကို ပြောတာ center လည်း ဖြစ် နိုင်တဲ့ ဘ호 ချက်ချာ ပေါ့ နော် ဂျွန် ဆိုတာ အလယ် ဘူ ဆိုတာ အပိုင်း ဆိုတော့ ဂျွန်ဘူ ဆိုရင် အလယ် ပိုင်း ဆိုရင် ယောရဘွန် ကျွန်မ ဝါကျ တစ်ခု ယောရဘွန် မ ရေး ပြ ပဲ နဲ့ ကျွန်မ ဗမာ ကိုရီးယား လို့ ပြော ကြည့် မယ် နော် ယောရဘွန် ဗမာ လို့ ကျွန်မ ရေး ပြ ကြည့် ပါ မြန်မာ중부 지역은 미얀마 중부 지역은 더워요. 예, 알로 뼈. 만화 때 나이가 너무 부바래, 너 알로
예비하지라 뭐. 미얀마 중부 지역은 비가 적어요. 뒤로 변해야해. 바디베레. 두려워자 외미말로 받아변 비지마. 미얀마 중부 지역은 비가 적어요. 바벼 아래. 미얀마 중부 지역은 비가 적어요. 에라 리브 말로 예비바. 중부스라 레바이모. 너. 에라 문유래. 문유와 일하라. 네모. 네모스라 바리베로. 네모와 호 리라고 벼치나서인 살로몬 마니래. 너. 살로몬 마니래. 저자물로. 피야 정문무고. 피야 정문무. 네모 마니래. 살로몬 띠레두리아우시인 빈비지바. 비로 남동부 네데가 별에 네데라 네데라 그럼 남동부 소위 다오마에 시바이에서로 시다옹 별신아 저러저러 시다옹 바인로 코레 호대호 미마마 시다옹 바인로 코레 코리아마가 다옹 시바인로 별아 보 남동부 남동부 그럼 시다옹 바인 뭐어 남동부 시예예 다옹예예 시바인 방하라 내과 내과 반드시 별에 내과 호대 내과 사라바 타나라 여러분 내과수라가 저마로의 고린여가 뭐 고린여가수라가 뼈아메수인어 아디카가로 디나롱네 바리 엘로묘가 자로 투표리 시에 아냐 아피 뼈친나가 내과수인 원윈글리사오 뼈친나 너 내과수라가 오디 아드윈루나타나오 뼈라모호우너 내과수라 저마로 바이마 피스타데 나비로 저마로 카나고 아드윈마 내수라가 아드윈오 뼈라모라 아테오 뼈라서로 내과로 뼈인 저마로의 카나고 아드윈마 시에 여가 라카나리 어다음에 생각하시면서 요가리하고 테마 피다베 알로 별로로 야래. 다음에 내과디 별친나가 아디 바이나라로 디 엠라. 아직가 바이네다 사이나냐라고. 나라운로 바로 자네 내 짠마비서라. 또 아투구 이 디다 나라운 타나로 바로 또아라리냐래. 소로 내과서에 원윈글리사네 아사에 요가 사이야 타나오 별라. 너 나로 그지 지야. 묘지웬 실례래. 실례서라. 칸 드웨머 실수라 칸고 벼라 호대호 사무실 무슨 실 알루미 여러분 비행에 가자니 알루미 데카로 로지바 저마 이인농아 보 때그도 때동아로 네네 비행케 부래 비행에 소라 발로와 마무티고 알루 알루미 체인이 소인 저마 알루 미네리 타이지데 알루 디들로와 네 사비로 빙구 인로베 샤오예지데 가자로 떠나이 드웨머 소 미네야 떠야 저 보아래 응? 고티 비다이 레 시리 마티 라이 레 샤푸이 비로 보 너 알아가 조시데 루 템아래 알루리 비행지 자바 အခုဆိုရင်လဲကျမတို့ထွက်လာတဲ့မိနေနဲ့အများကြီးပဲဟုတ်တယ်ဟုတ်ရှင်းလဲပြီးတော့ရှင်းလဲဆိုတာရှင်းဆိုတာကအခန်းကိုပြောတာနေဆိုတာအတွင်အခန်းတွင်ကျမတို့အခန်းတွင်မှာစီးတဲ့ဖက်နဲ့တွေအခန်းတွင်မှာထားတဲ့ဘာညာပညာတွေပေါ့အဲ့လိုပြောတဲ့ခါကျရင်ရှင်းလဲလို့တုံးတယ်အဲ့ဒီရှင်းလဲကကြတော့ဟိုရှင်းလဲဦးမြင်တဲ့ခါကျရင်ခုနကကျမပြောသလိုစာမှုရှင်းလဲလဲတွေးကြည့်ခွာစမ်းရှင်းလဲလဲတွေး
내과수라가 코나별에 뚜인 요가 뭐 꼬르인 요가 타나 리가가 완윈글리사네 엘로미 사인에 따사인에 타나리 벼라 테라 벼레 나 내년수라가 자로 마호우 에리 내야 자로 마냅편 라메 소래 호 대요디 코임루 코레 라이라이루 코레 호데므라 메 대요스가 따네라 지요 에러 라이루 코레 에리 라이고 ကိုရီးယားတွေက သူတို့စာနဲ့ ရေးပြရမယ် line ကို ဘယ်လို ရေးမလဲ ဆိုရင် ကျမတို့ မြန်မာလူမျိုးတွေက line ကို ဘယ်လို ရေးမလဲ ဆိုရင် ကျမ ဆိုရင် တော့ လလုံးကြီး တင် တချောင်းငယ် ငါ တက် လို့ ရေးလိုက်မှာ ပေါ့လေ ဒါပေမဲ့ တရုတ်တွေက line လို့ ပြောတာကို ကိုရီးယားတွေက ဘယ်လို ရေးလဲ ဆိုတော့ နဲ လို့ ရေးတယ် နော် နဲ လို့ ရေးတယ် နဲ လို့ ရေးတဲ့ ခါကျတော့ ကိုရီးယားတွေက ဒီ ra အတန် တွေ la အတန် တွေကို ရှေ့မှာ တိတ် မထား တတ်ဘူး သူတို့က အဲဒါကြောင့် မလို့ နဲ လို့ ရေးတော့ အဲ့ဒီ နဲ ရဲ့ အဓိပ္ပာယ် က ထက်ထက် ပြောတဲ့ နဲ ရဲ့ အဓိပ္ပာယ် က ลาเม่ ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ลาเม่နှစ်เนญญ์ဘောลาเม่နှစ်မှာရေးစားထားမယ်ကျွန်တော်တို့အဲ့လိုပြောရင်เนญญ์เนี่ยနောက်မှချင်းကိုစားကြည့်ကြော်ရအောင်เนญญ์เนี่ยနောက်မှချင်းကိုစားကြည့်ကြော်ရเนญญ์เนี่ยကျော်လွန်ဟဲ့ကြော်ရเนญญ์เนี่ยဘောဟဲ့ကြော်ရအဲ့လိုမျိုးပြောရတာเนญญ์ဆိုတာကลาเม่နှစ်ဖြစ်ပါတယ်အဲ့ဒါဆိုရင်တိရမှာက ဒီနေ့ကျွန်မတင်လိုက်တဲ့ကြောက်တမုံဘော်ကနေကအတွင်းဆိုတဲ့နေထက်ထက်ရေးထားတဲ့နေကလာမဲ့ဆိုတဲ့နေအဲ့လိုလေးသိလိုက်ရင်အဆင်ပြေသွားပြီနောက်ခုကြည့်ကြအောင်ချောင်းမီဆိုဘုံမှုဘူဘုံမှုဘူဆိုတာကတရားရေးဝန်ကြီးဌာနဖြစ်ပါတယ်ဝန်ကြီးကိုပြောတာမဟုတ်လူကိုပြောတာမဟုတ်ယုံကိုပြောတာဖြစ်ပါတယ်ဘုံမှုဘူသည်ဥပဒေလုပ်ငန်းတာဝန်တွေကိုလှုပ်ဆောင်တဲ့အပိုင်းဖြစ်တဲ့အတွက်ကြ
땅의 일에 내일과 처자의 일에 내년에 놔두래. 발에 라메 수레 리베스 발에 안내 안내 위에 일에 안내 위 안내 에리 안내에 내야로 좀 한번 띄우. 우리 샤지 라이메 비마 샤지 빌어 꼬마마 예비메 안내 마 발에 내가 벤 바바데 베시 더 내래 보. 좀 앞에 한 샤비메 너 비로 내년 일부 웬메우 일하라 지지야 일부 더세이드 데이터 너 더세이드 바인 일가 띄고 벼라 부가 세이 바인스로 일부 더세이드 바인 더세이드 데이터 응 더세이드 바인 더세이드 데이터 엘로 데이베 피메 나 비로 땅에 별에 대학생 대학생 저 떼그도 자온다 허드에 떼그도 자온다 떼그도와 더 피피네 묘사를 미안해 떼그도와 한네 떼그도들이 시래 똥네 떼그도 시래 린네 떼그도 시래 나 비로 보일론 시래 허드 허 에이로 에이 루리 아론디 떼그도 자온다 피네 จม่าเลย 100% ทีอันว่าทีมาคลีเตียวเนี่ยอัตตะก็เลยหูบักกันยောက်เนี่ยไปหุบแต่หุบได้แม้จม่าเลยอกุถัดที่ตักตุจองตุเป้อแหละบาเลยได้แม้ตักตุจองตุดิแท้มามาอမျိုးซ้าก้วยดีเลยมะล่ะยูยูพั่วอตันตัดนี่ล่ะเราไม่เข้ายูยูพั่วอตันตัดล่ะส่วนบลูขอมะเลยฮักปูโลขอมาบ่ตักตุจองตาก็อမျိုးส่งขึ้นไหนเนาะกอลเลกเตอร์ดาล่ะถ้ามาไม่เข้านี้ปัญญาตัดดาล่ะถ้ามาไม่เข้ายูยูพั่วลิ้นเนี่ยกูตัดดาล่ะเนาะมาสเตอร์ตัดดาล่ะเนาะ PhD ไอ้တော့တရားရေးဌာနဒေဟဂွန်စင်ပန်သခင်ရေးထားတဲ့ဒေဟဂွန်စင်ဆိုတာကကြတော့ဘွဲလွန်ကျောင်းသားဖြစ်ပါတယ်ဘွဲလွန်ကျောင်းသားနှစ်မျိုးဖြစ်နိုင်တယ်မာစတာကျောင်းသားနောက်ပြီးတော့ဒေါက်တာကျောင်းသားပေါ့เนาะအဲ့တော့ဒီမာစတာကျောင်းသားနဲ့ဘယ်လိုခေါ်မလဲမြန်မာလိုခေါ်တာမဟာဒန်နဲ့ပါရဂူဒန်ပေါ့เนาะဒေဟဂွန်စင်ကနှစ်မျိုးဖြစ်ပါတယ်မဟာဒန်ရှိနိုင်တယ်ပါရဂူဒန်ဖြစ်နိုင်
tare Australia popup ko ji ji lai popup ga ja ro popup ga ja ro ba o pyo a le so ro ba popup mo ho no popup popup ga ja ro tya upade me ja o pyo da upade pinya po upade pinya o pyo da upade pinya ha ka jaung ni ba ri so ro no a ro upade ne ta sai ne jaung so ra upade pinya yak ko pyo da phit par de bobon bobon so ra ga tat tat pyo de bobon ga tya yong po no tya yong tya yong nau pi lo무역학과래 무역학과 무역학과 자러 무역가 자러 공시 구단 아버 트레이닝 로다오 벼라 공공대이버 응 공시 구단에 공대이네 내려가면 어 알아 봐봐라 무역수라 공대이 벼라 무역학과 학과수라가 매자오 벼라 응 매자 학과가 매자오 벼라서 무역학과수인 공대이 매자 공대이 매자버 어 알아 알아 그지지요 부품 부품 수라가 자러 부품 아구 배아 배가 미니니 변이라 랩이네면어 좀 아까 엄마가 미니니 우선 라이 변아 봐 그럼 부품 수라가 자러 아 어 스페어 파츠 고 아세이 바이니 보 너 아세이 바이니 거라 좀 아로 까리 봐 배비스이마 무소 두고 포에시 타래 아세이 바이니 레시래 몰라 아세이 바이니 수래 부 수래 사글로네 폼 수래 비시 토라이데 공 비시 공 비시에 아세이 바이니 수래 대비 비시 봐래 에이로 아, 스페어 팔로 레 코리 다음 파트 리로 레 코라 보노 부품 수라가 아세이 바인 띠자 뼈와메 수이노 공비시 뜨쿠예 아세이 바인이 응 부동산 외연 뼈레 부동산의 부가 아 호암호 또 안녕색을 롱피바레 노 수레 데이베 에이 부가 네거티브 표비하라 응 그래서 다음에 자인 부동산을 좀 한번 변별비하메 아 그러 디 부가 ကျမပြောနေတဲ့အစိတ်အပိုင်းရဲ့ဘူမဟုတ်ဘူးဆိုတာပြောပြတာเนาะနောက်ပြီးတော့မြန်မာနိုင်ငံအလဲပိုင်းကမိုးနေတယ်မှာကြာရောကြောတက်ရေးထားတာတွေ့လားမြန်မာနိုင်ငံအလဲပိုင်းကမိုးနေတယ်ကြောတက်ဆိုတော့ကွန်တီတောင်သွားတတိယသွားတယ်ယောရိုပမီးရဲ့လားမသိကွန်တီတို့ကြောတက်တို့เนาะအဲ့တော့မြို့တက်နိုင်ရေးထားတာမြန်မာနိုင်ငံအလဲပိုင်းတည်တာမိုးနေတယ်မြန်မာနိုင်ငံအလဲပိုင်းကမိုးနေတယ်မြန်မာနိုင်ငံအလဲပိုင်
ไม่ ไม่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 
임산부 막아 웬메우 일하라 이래 세지지 마. 임산부 수라가 고인상 대우 커라. 응? 에디 마시레 부가자로 부부 수레서 그런 자불라 부부 스니 리미야 스니 대네 여자 캠본 수레 대베. 에이로 임산부 마 바레 부가 요 에이나운 대 수레 대베 피 바레. 너 에이나운 대 수레 대베 피데 루고 인연아 피데 러죠. 아우 디네 좀하로 떼네래 사이 아빠이 너 머허우 너 머허우. 아이 묘 레이 네네 레이 피아 털로 야라 보. 요즘은 일하라 지지야 모네래 몇만 원 알레바인 데다가 모네래 호빠위 만에너 잠이 동네마 수라 바이라네 동네마 바이래 동남아 예체나 테네 할라 잠이 입술가 시당 아샤오 예체나 소인 시당 아샤오 블루 예레스러 동 시야 디마 코리아로 예비하메 어 동아 시야고 커라 남가 다운야고 커라 아가 자로 아시아 소래서 그럼 아샤오 도가 유타라 동남아시아로 표현하나 동남아시아고 도가 커인 동남아로 커래 아로 동남아 소라가 시다운 아샤오 표현하 피바래 너 좋아로디 시다운 아샤 라래 다다 뭐로 나다이 나이네 사이면 한게래 블라인이 오면 한게래 디지아오 가부 가부 언제 일하라 가부와 자라 봐래 사용아 일해 호사 동남 표현하라 할라 응 가부와 좀아무디우 내내 신자지 니마루 신자지지 나라고 이제 샤비면 어 쟤네 루리 또 내장 꿈에 민토 일하래 내장 소라 클리사오 커라 나 클리사 소이면 에이 내장아 자로 오 좀아루 싸래 떠래 클리사리 칸사제 또 바라보리 너 바로 래서 좀아루와 루예 원바이 테마 시대 클리사리 장 별래 카자인 여가 내 빠따비 별아 미아래 또 장물로 싸래야 소래 칸사제네 뭐 별래 또 장물로 ကလေးစားများဆိုတာထက်ဦးကနားတယ်ဘာကဖြစ်တယ်အဲ့လိုမျိုးပြောတာများတာပေါ့လေသုံးလို့ရပါတယ်သုံးလို့တော့ရတယ်နေချမ်းဆိုတာကနေချမ်းဆိုတာကအတွင်းမှာရှိတဲ့ဦးဆိုတဲ့အဓိပ္ပာယ်နော်အဲ့တော့နေချမ်းဆိုတာကဘိုက်ထဲကကလေးစားတွေကိုခေါ်တာပေါ့လေနော်ဂျာဘူးကမွေရောဂျာဘူးနေချမ်းဒေဘူဘွန်ဒေဘူဘွန်ဒေဘူဘွန်လည်းသုံးလို့ရတယ်ဒေဘူဘွန်အများအားဖြင့်ပေါ့နော်အများအားဖြင့်ဆိုတဲ့အဓိပ္ပာယ်နဲ့မှာသုံးလို့ရတယ်안내안내야로가이버리다음에안가봐안래내가봐내래소라면되다너서로정부네모네모가러네모가러호네모가봐봐래카나고드림아요네모로벼친다라마떼나면래로에디러디마카나얍비러냐바잠미니니요카나라우도지지야너뽀라얀미야와이소냐바잠지지야디리세롱띠메롯타아나롱띠메롯타래나우타세롱시띠래도자여러분앵가이비러트와오메베리레얀공니오메너부분고지지야디알레아부소래사글롱네냐바가분소래사글롱네빵라인부분소라아세이바인핏도아래아러아세이바인네아세이오린디အစိပ်ပိုင်းနဲ့ပေါင်းတော့အစိပ်ပိုင်းပဲပေါ့နော်အဲ့တော့ဘူဘွန်းဆိုတာကတော့အစိပ်ပိုင်းဘူးတဲ့ဘူးတဲ့ဆိုတာကကြတော့တက်ခွဲကိုခေါ်တာဖြစ်ပါတယ်တော့တက်ဒီဒီဘယ်လိုပြောရမလဲစစ်တပ်တွေဘာတွေမှာဆိုရင်တက်ခွဲတို့တက်ရင်းလို့ရှိရမလားအဲ့တော့တက်ခွဲကိုပြောတာဘူကအစိပ်ပိုင်းဖြစ်တဲ့အတွက်ကြောင့်မလို့အာခါဘူကအမှားအမှန်ကိုပြောတဲ့ခါဘူလားဟုတ်ကဲ့ပါအဲ့တော့ဘူးတဲ့ကတက်ခွဲကိုပြောတာဖြစ်ပြီးတော့ဘူဝီဆိုတာကကြတော့ဘူးဝီဆိုတာကအသားတွေငါးတွေမှာရှိရမလားအသားတွေငါးတွေမှာဒီအပိုင်းလေးဟိုအပိုင်းလေးပြောတာအဲ့တော့ဝမ်ဘိုက်ပိုင်းလေးကြောကုန်းပိုင်းလေးနောက်ပေါင်သားလေးအဲ့လိုပြောတဲ့ခါကျရင်ပြောတဲ့ခါကျရင်အသားငါးတွေမှာသုံးတယ်အဲ့ဒီအပိုင်းလေးကိုခေါ်တာအပိုင်းကိုပြောတာအနားလေးပေါ့အဲ့ဒီနားလေးဥပမာဆိုပေါင်သားလေးပေါင်သားလေးဘာသားလေးညာသားလေးကျမတို့ပြောရမလားဥပမာဆိုငါတလောက်ဆိုရင်ဝမ်ဘိုက်သားလေးကဤတယ်အဲ့အဲ့လိုပြောတဲ့ခါကျရင်အာဘဲဘူးကပါရှိစတော့ရောငါတလောက်တော့ကိုရီးယားလို့မပြောတတ်ဘူးငါတလောက်နင်းဘဲဘူးကတော့မရှိစတော့အဲ့လိုပြောလို့ရတယ်ငါတလောက်ကအာစတုရန်ဆိုရင်တော့အော်အီနဲ့ပေါင်းရမှာပေါ့နော်ငါတလောက်ကကျတော့ဘိုက်သားလေးကစားကောင်းတယ်ဆိုအဲ့ဒီဘိုက်အစိတ်အပိုင်းလေးဘိုက်အပိုင်းလေးအနားလေးအဲ့ဘိုက်နားလေးကဘိုက်အပိုင်းလေးကအဲ့လိုပြောတဲ့ခါကျရင်ကျမတို့ဘူးကိုသုံးတယ်ရောတော့ကိုရီးယားမှာကျတော့ဟိုတကယ်ဒီဇလန်းနေမှာကြည့်ရင်မြင်ရမှာပါဟိုဒီကောဘယ်လိုအသားသားတဲ့လုပ်ငန်းတွေနဲ့သားတွေအသားငါးတွေရောင်းတဲ့လုပ်ငန်းတွေလုပ်တဲ့သူတွေကလောကပညာရှင်ကြီးတွေအတိုင်းသူတို့တွေကဟို
Kanago to cool on it, say by net gone on, just sari in a jet, our penalia, palo corre, by other she developed it, a limo di emla. What a gong was only, dimmabi me bon lago, show shack canny on Rodia, a look pine hybrid of pear, pine blue, yada she a pie hindrance of pear, pine tongue, a limo dona cajay, or tom pui, puis red, puis red, a sacalon, dona poly.머리 부위가 좋아요. 입술 부위가 좋아요. 얼로 별로 야. 초아자로 조달리 자이래. 초아자 노웅다 자이래. 호대말라. 얼로 몇 별로 가자. 부위 소리 아빠인리도 떠나. 엘라. 아라가 아빠인리 호빠인리 디빠인리 디나리 호나리 별로 가 떠내서 갑시다. 빠래. 부원. 응? 부원 하자로. 디. 디. 포에시 드쿠예. 멤버 소리 대비 봐봐. 너. 아띵웬 뭐. 아띵웬 노 멤버로. 에러. 포에시 소라가 래. ပို့သူတဲ့ပို့ကြီးတဲ့ဖွဲ့စည်းနဲ့စာလိုက်သူဒီတစိမ့်တည်းတာတခဏပဲဟုတ်တယ်မလားအဲ့ဒီတခဏရဲ့ဟုတ်ပါပြီအခုသားဥပ္ပါဝီဘလိုပဲလဲစဉ်းစားရတာအဲ့တော့ဘူဝန်ဆိုရင်အသိဝင်ဖြစ်သွားတာပေါ့เนาะအဲ့တော့ဒီအစိတ်အပိုင်းမှာရှိတဲ့လူဆိုတဲ့အထိပဲဝန်ဆိုတာကကြတော့အဖွဲ့ဝင်ကိုပြောတာအဖွဲ့ဝင်လူအဖွဲ့ဝင်ကိုပြောတာအဲ့တော့ ဘူဝန်ဆိုရင်လူဖွဲ့ဝင်နဲ့အစိတ်ပိုင်းနဲ့ပေါင်းတော့အသိဝင်ဖြစ်သွားတာပေါ့เนาะဘူချန်းဘူချန်းကကြတော့ဒီအစိတ်ပိုင်းလေးမှာသူကအကြီးဆုံးဒီအစိတ်ပိုင်းလေးမှာသူကအကြီးဆုံးဆိုတော့ကုမ္ပဏီတစ်ခုမှာဆိုရင်စာချမ်းရဲ့အောက်မှာဘူချန်းရှိတယ်ဟမ်ဘူချန်းရဲ့အောက်မှာစာချမ်းတို့ဘာလို့စာသဖြင့်ရာထူးတွေရှိတာပေါ့လीเนาะဆိုတော့ဘူချန်းကိုပြောမယ်ဆိုရင်ဘူချန်းကဥမာထားပါတော့ ကုမ္ပဏီတစ်ခုမှာဌာနလေးတွေခွဲထားတယ်เนาะဟိုဒီဝန်ထမ်းရွေးချယ်ရေးဌာနရှိမယ်နောက်ပြီးတော့ဝန်ထမ်းလေးကျင့်ရေးဌာနရှိမယ်နောက်ပြီးတော့ဒီဘာလဲပြင်ပနဲ့ဒီလိုမျိုးပြပစက်ဆံရေးဌာနရှိမယ်အဲ့လိုမျိုးဌာနတွေရှိတယ်မလားအဲ့ဒီဌာနတွေဌာနတွေတိုင်းမှာဝန်ထမ်းအစဉ်အဆက်ရှိတဲ့ထဲမှာအကြီးဆုံးဒီဘူချန်းဖြစ်ပါတယ်မွဆွန်ဘူရဲ့ချန်းရဲ့ရောအဲ့တော့ ဒီဌာနဆိုရင်ဘာညာအင်းဥပမာဆိုရင်ဝန်ထမ်းရွေးချယ်ရေးဆိုရင်အင်စာဘူးလို့ခေါ်တယ်အင်စာဘူးအင်စာဆိုတာနှုတ်ဆက်တဲ့အင်စာနဲ့စာလုံးပေါင်းတော့တူတယ်เนาะအဲ့တော့ဝန်ထမ်းရွေးချယ်ရေးဆိုရင်အင်စာဘူးလို့ခေါ်တယ်အင်စာဘူးရဲ့အကြီးဆုံးဒီဘူချန်းဖြစ်ပါတယ်ဘူချန်းဘူချန်းရဲ့အပေါ်မှာစာချန်းရှိတာပေါ့เนาะအဲ့လိုမျိုးသုံးတဲ့စကားဖြစ်ပါတယ်အဲ့တော့ကျမတို့ဘူကတော့ဒီလောက
리미아의 부레 시대, 세이바의 부레 시대, 멜로샤레, 노즈의 부레 시대, 알로뇨리리고, 너. 자, 아소인 좀하러 나도 너무 도와주지야. 나도 그가, 디마, 도와자러, 불로 레더네, 카드레마 불로 더네, 카드레마 불로 더네. 다소인 배체마 불로 더네, 배체마 불로 더네, 좀하러 미메소인, 알로로, 무시우. 알로로 무시우 사발로, 좀하러 뜨여우에, ဒီဒီဥစ္စာနဲ့ကိုရီးယားဒီဥစ္စာရဲ့ဒီထွင်းချက်တွေနဲ့ဂရမာတွေကိုမသိဘူးလေမသိတဲ့ခါကျတော့လွတ်ပဲကြရမှာပေါ့เนาะဒီစကားလုံးဆိုရင်ဘူးနဲ့တွဲဒီစကားလုံးဆိုရင်တော့ဘူးနဲ့တွဲတယ်လို့လွတ်တွဲပြီးကြရမှာเนาะနောက်ခုစလုံးရဲ့အထိပ္ပယ်ပါလဲဆိုတော့ no ဆိုတဲ့အထိပ္ပယ် ဘူးလို့လည်းခေါ်တယ်ဘူးလို့လည်းခေါ်တယ်ကိုရီးယားမှာเนาะနှစ်မျိုးဖြစ်နိုင်တာပေါ့အဲ့တော့ဟိုကျမတို့ဂျာဘူးနေကြတရုတ်စကားထဲမှာဆိုရင်ဘာရှိမလဲဝေါ်ပူဂျီတောက်ရှိမယ်ဟုတ်တယ်မလားဝေါ်ပူဂျီတောက်ဆိုရင်အဲ့ဒီကပူဆိုတဲ့စကားလုံးကြီးကြတိရမလားပူဂျီတောက်ပါဂျန်နဲ့ဂျီတောက်တွေကတော့ဘာလဲတော့မသိဘူးပူကတော့အငင်းကိုပြောတာမလားအဲ့ဒီအငင်းကအငင်းကကိုရီးယားတွေကသူတို့ကြားသလိုသူတို့
드로리 까 요일 하러 부족소에 조가자러 조가자러 디 충족하다 그래서 그런 시대 롱라우 친구 벼라 너 에러 부족하자러 롱라우 답시도 아래 에러 다리고 님 시대를 저 두말라케마 차째
사가롱 조개 대배가 롱하친 롱라친 삐송 공롱친 따야 와벼친 에대배 공야래 조그스래 사가롱아 부조 피도래 가 롱하고 피도래 부조가 롱하라 피도래 부 불가자 디아자라 안가자라 불내 되래 아 배채이마 반에 되래 그러지 말라면 돼요 어 알아 불안 불안 어떤 구라인 불안 불안 불안스라가 안가 인차나 불안소인 뭐냐인차나 불로뭐냐인차나 그래서인 우마소 살란이 되마소인 뭐가오는 생타래 두리야 어민글리리 뭐 너 뺨바 두냐 어딘 라이 뺨 두냐 뭐가오짠 뭐가오짠 아까오짠 뭐가오짠 알로 민글리리야 늘 불안해요 얘는 두루리가 오 시간 따오마오 편이야래 얘물라 오 생마 이찬오 두루와 알로 묘소인 불안해 오 불안고 차대배인 차 따라가네 뺨에서인 소화소 여러분아 장미 입술 뭐 장미 입술가 여자리마라 장미 입술가 또 까마리시래 뭐 너 또 까마리야 아 두루묘 마세요 어떨리라래 뭐 너 어떨리라래 팍팍가 삐송네 레이마이 차시래 아 짜이래 두리야 미야래 에로 친데 묘마 디 까마리의 치고 야래 가 두디 원묘 원다시비메 또아 까마까오짜오마라소아네 고리야 얼룩룩부샤오라래 알로 묘소인 뚜껑마리야 호범마 짱해매 뾰라인짜이데 닌시카인가 아무바오 요자리라인가짜이데맹글리보너 에이 맹글리야 띠아우테 타게야라카마 뚜블롭실레서 불안해요 불안 뚜세이마차나요 예담에이우세이마차오블루돈래 불안해요네돈래 불안해요 불안해요 아 불안해 불안해 죽겠어 알로 뾰라 응? 세이마차오 예담에이우스레데이베피바래 나도 그가 편 편스라가 어 따당따따 시래 어 우리 스트레스 마시고 뭐 에이시래 이런 대비를 시봐. 아니 디냐 와서 불편소인 밥해도래. 그때가 엄 피해도래. 뭐 저마로 편한 때 시래 가 애니야 다 아자래 가. 저마로 불편하다 피해. 너 비로 소 와서 어 어 고네 고강리네. ကိုယ်နဲ့ကိုယ်ကောင်လေးနဲ့ဟိုချင်းတွေ့နေတယ်ပေါ့ကောင်လေးမှာချင်းတွေ့နေတယ်ပဲထားပါတော့တအားကြီးများစကိုးဆံသွားလာရင်ကောင်လေးမှာချင်းတွေ့နေတဲ့အချိန်မှာအမေရရောက်လာတယ်ပေါ့ဇလန်းဇလန်းဇလန်းကိုရီးယားဇလန်းနေတယ်မှာဆိုရင်ကောင်လေးမှာချင်းတွေ့နေတဲ့အဲ့အချိန်မှာအမေရရောက်လာတယ်အမေရရောက်လာဆိုရင်အဲ့ဒီကောင်လေးနဲ့ကောင်မလေးကကျုံးဘူးဖြောင်းနေရောနေရတာအနေကျုံသွားတာပေါ့ဟုတ်တယ်မလားရောက
snow snow pit day, a lot of day very pit eye. Oh, injury lipsin' and a panadi lipsin' and the low. A go mo, go ne chin dam yares of a yarin, tema, go yaw to a car, pulpion had up chit. Hm? Not go a jarro. Canon had us raga, pinine, how the ho. Pulganon had us in, mapinine, umpitorabo. No, mapinine, mupitare. Chumbonada lung out this in lip, pull chumbonada say, Malonga whoopitorabo. How the ho. Malonga boozer at a website. 여러분 샌디라 나도 꾸짖지야 행하자로 디니아마서에 불행도 나와 불행 뚜아 디로묘 디사 엄마 보리 디사 엄마 불네 불네요 디로 슬래시 칸미로 차비타로 저마로 자로 매생마 바가운 너와 암래서라 바이하짜타 용아 러비 바차니람슈 아로 호빠레 여러분 꺼만에 집이면 비로 부정 디사글롱하자로 너 디사글롱하자로 부정스라가 정수라가 자러 인정하다 그래서 그런 거 라래 띠마 뷰를 락하네 그래 대입에 띠마 뷰를 락하네 그래 대입에고 대입에마 부태라이더 밥이 떠올래 그래 인소래 밥이 떠올래 부정하다 부정하다 락하나요 뭐 너 부정하다 또와 또 비고 또 락하고 얼로 뷰를 가자네 좀 하루 떠오르 야래 부정수라가 디 정수라 인정하다 아니 라래 인정하다 ละคันเนี่ยอธิมาปิละคันเนี่ยสรุปได้เว้ยผู้จ้องหาตาสรุปละไม่คันอูตัวยีนเนี่ยป่ะยีนสู่เลยยีนสู่เลยสรุปถ้ายีนสั่นเนี่ยยีนสั่นเนี่ยละไม่คันอูสรุปได้เว้ยဖြစ်ပါတယ်နောက်ပြီးတော့ဘူးဖြောင်းဖြောင်းဆိုတာကအကဲဖြတ်တာတုံးတက်တာကိုပြောတာဖြောင်းဆိုတာကအဲ့တော့ဖြောင်းရဲ့ရှိမှာဘူးထည့်လိုက်ရင်ဘူးဖြောင်းကကြတော့ဘာပြောရလဲဆိုတော့ဟိုချိပေါက်တာဘယ်လိုခေါ်လဲဘူးဖြောင်းဟာတာဆိုတာကတပြည့်တတော
반인수래. 응? 불평수라가 자러
complain တက်တယ် မကျေမနက်ပြောတယ်ရေရွတ် အဲ့လိုမျိုးပြန်မလား အဲ့လိုမျိုးပချို့ပချို့ပြောတယ်ကို အဲ့လိုမျိုးတွေကို ဘူးဖြောင်း လို့ခေါ်တယ် နော် အဲ့တော့ ဒီမှာချောင်းဝက်ခါတာဆိုတာရှိတယ် ချောင်းဝက်ခါတာကြတော့ ဘာကြီးလဲဆိုတော့ တိကျတာပေါ့ အဲ့တော့ तू ကကြတော့ ဘူးချောင်းဝက်ခါတာ မတိကျဘူးဆိုတော့ မရေရဘူးပေါ့ နော် ဘူးချောင်းဝက်ခါကြတော့ မရေရဘူး မသေးချဘူး ဘာမှမမြဲဘူးပေါ့ အဲ့လိုမျိုးဖြစ်သွားတယ် နော် ဘူးချောင်းဝက်ခါတာ ဘူးချောင်းဝက်ခါတာ ओ बे चैमा बुल बे चैमा बु सोरा मति रे अट्वा चाम लो जमा लो दी लो ले रे बे जट या ओ मा बु जो बु जोंग हक अलो रे जट आ पो नो फ्योंगदोंग अरो बुल फ्योंगदोंग हादा फ्योंगदोंग हादा सोरा गा डानलु नी म्या तालु नी म्या शी दा ओ ब्यो दा अरो बुल थे लाय ये म तिया दा फित तवा दे नो म तिया बु पो नो ता तालु नी म्या म शी उ पो अलो अथेबे फित पा दे एई रो ဒီနေ့ကကြတော့ဆာလုံးကစုစုပေါင်းဆာလုံးရေ 20 ဖြစ်ပါတယ် ယောရုံ ဆာလုံးရေ 20 ဆိုတော့ယောရုံဝက်ချက်အကြောင်း 20 ရေးပေးလို့ရပါတယ် ကျမနောက် 10 နိုင်ခွဲမှာ 8 နိုင်ပေါ့နော် 8 နိုင်မှာနောက်တန်းကကြတော့ topic ဒီ topic 2 reading တပုတ်တင်ဖို့ရှိတယ်ဆိုတော့ လောလောဆယ် ခဏလေး time out လုပ်လိုက်မယ် နော် ဒီ ပထမ meaning တစ်လုံးမှာ အချိန်အများကြီးပေးလိုက်တော့ ဒုတိယ meaning က run through လေးဖြစ်သွားတယ် ယောရုံနားထောင်ရတာ အဆင်ပြေလာတော့မသိဘူး ဟမ် အဲ့တော့အပတ်စဉ်တောက်ကြနေတန်းဒီဖရီးလန်းကဒီနေ့နောက်ဆုံးပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ယောရုံဟိုဆက်မတင်ပေးချင်လို့တော့မဟုတ်ဘူးကျွန်တော်ဒီ6လပိုင်းက6လပိုင်းကတကယ်မပ္ပရာနီးပါးကိုကျွန်တော်အလုပ်များတဲ့အတွက်ကြောင့်မလို့ဘလို့ကအဆင်မပြေလို့ဒီ6လပိုင်းလွတ်ထားတာဖြစ်ပါတယ်เนาะဟိုပုံမှန်တန်းခွဲတွေလည်းကျွန်မပိတ်ထားတာပါတယ်ဒါကြောင့်မလို့ပါ6လပိုင်းတလာနားပြီးတော့ခု
ได้นาวปะตอกจานนี่รอจม้าไม่ส่องมาแน่โอ้ยอรวนดีโหเส้นสาหน้าท่องชินเนี่ยดูฤทธิ์สิมล่ะโหเพจมาตินหาได้วิดีโอดิโอดาวน์โหลดเปลี่ยนลงไปแล้ว YouTube มาจม้าตินนี่บาร์ YouTube มาตินเนี่ยหาเลยดิโห subscribe เลยลงทาไปปอเนาะกูดกเลยลงทาไปปออังกฤษหลูอ่ะပြောနေမှာจ้ะรอชาเนี่ยถอดတယ်အဲ့တော့กูดกเลยลงไปပါไอ้นีออนคลุกนี่နှိပ်ပြီးတော့เนาะအဲ့လိုမျိုးလုပ်ပေးထားရင် YouTube ကကြတော့တခုဟိုအကုန်လုံးကတော့တင်ပြီးသားစကားတွေဖြစ်တဲ့အတွက်ကြောင့်မလို့ရောတော့ဘုန်းနဲ့တစားလေးဖြစ်နေတဲ့စကားပြောဟန်နေတော့မဟုတ်တော့ဘူးပေါ့လေဒါပေမဲ့တခုကောင်းတာကကြတော့ YouTube မှာကျမအမျိုးအစားတူတဲ့ဘာလို့ဆို topic 2ဆို2တက်တက်1ဆို1တက်တက်တရားတက်တက် meaning တက်တက်စကားပြောတက်တက်ဆိုပြီးတော့ကျမခွဲထားတဲ့အတွက်ကြောင့်မလို့page နဲ့ဆိုင်တော့ရောရောဘွန်ဗီဒီယိုရှာတာနည်းနည်းပိုလွယ်မယ်လို့ထင်ပါတယ်ကျွန်တော်အမှ playlist တွေလောက်ထားတဲ့အတွက်ကြောင့်မလို့ရောရောဘွန်တို့ပြန်နည်းနည်းအကျိုးပိုရှိမလားရှာရပိုလွယ်မလားလို့ပေါ့လေ Facebook မှာလည်းရှာတာရှာတဲ့သူတွေကရှာတတ်ပါတယ်မရှာတဲ့သူကလည်းလုံးဝမရှာတတ်ဘူးဆိုတော့เนาะအဲ့တော့ကျွန်တော်ဒီအလုပ်ရမ်းများတဲ့ဒီ6လပိုင်းကိုကျော်လွန်ပြီးသွားတဲ့ခါကျရင်ရောရောဘွန်လိုချင်တာတွေအကုန်လုံးကိုတက်နိုင်ဆုံးကျွန်တော်လုပ်ပေးလို့ရအောင်ကြိုးစားပါမယ်အဲ့ခါကျရင်ရောရောဘွန်စီရနေကျွန်တော်တောင်းမယ်ဘာတွေလိုချင်လဲဘာတွေသင်ယူချင်လဲလောလောဆယ်ကတော့ကျွန်တော်မအားတော့လောကမချော်တော့ပါဘူးเนาะအဲ့တော့6လပိုင်းတလာတော့ရောရောဘွန်အညောင်းစနေခွဲမြန်မာ8နိုင်မှာပြန်တွေ့ကြမယ်เนาะကျေးဇူးတင်ပါတယ်တက်တာ